ရှင်နေရန်ကုန်မြန်မာဖုန်းသတင်းဆောင်ကတင်ပြမယ့်သတင်းကတော့တူရှင်နှွဲပြော်ခီတာပရိုဂျက်မှာရန်ပြင်ဆင်ဆောင်ရွက်နေမှုပြည်အောင်စုဝင်ကြီးကြီးရှုစစ်စေးတဲ့သတင်းဖြစ်ပါတယ်။ရန်ကျိုင်းဝင်ကြီးဌာနပြည်အောင်စုဝင်ကြီးဦးမောင်မောင်ဟာဩဂတ်လ20ရက်နေ့မြန်မာအတန်းရုံမြင့်တဲ့ကြရင်ခုနှစ်ဆယ်ငါးနှစ်မြောက်ဆင်းရဲဒုလရည်နေ့ကွန်ပျူတာအစီအစဉ်တူရှင်နှွဲပြော်ခီတာပရိုဂ
ပြောင်းမွေတုံးရဲ့ဒေသချင်းသယုတ်ပြတိဆုံမှုကိုကြည့်ရှုအားပေးပြီးအသံစတင်ဆက်သူများဖိတ်ကြားထားသူများပွဲစဉ်တက်ပွဲစဉ်နေတိုရင်ပါဝင်ရှင်မဲကြမယ်တိုင်းနေသားကြီးနဲ့ပြည်နယ်များမှာပြောင်းမွေများအမတီဗီခေတ်ပေါ်တက်ကြတာအဖွဲ့အပါဝင်ရှိုက်ကူးထုတ်လို့ရင်းနဲ့အထောက်အကူပြုဖော်ဝင်များအားရှင်နေနေတွေ့ဆုံနှုတ်ဆက်ပါတယ်ဆက်လက်ပြီးစတူဒီယိုအရင် ပြောင်းမွေတုံးရဲ့ဒေသချင်းသယုတ်ပြတိဆုံမှုကိုကြည့်ရှုအားပေးပြီးအသံစနစ်မီးစနစ်စတိတ်ပြင်ဆင်မှုများနဲ့အထောက်အကူပြုလုပ်ငန်းများကိုကြည့်ရှုပါရစေ။အဒီနောက်ပြည်အောင်စုဝင်ကြီးကတူရှင်နှဲပြော်ခေတာပရိုဆီစဉ်တူကိုအစဉ်ပြေချောမေးစွာအောင်မြင်အောင်ကျင်းမနိုင်ရန်အတွက်ပြောကြားရရင်ပြန်ကြိုင်းဝင်ကြီးဌာနအနေနဲ့ပြည်သူအတွက်အကောင်းဆုံးဝန်ဆောင်မှုပေးရန်ကြိုးပမ်းဆောင်ရွက်နေတဲ့ကဲ
ပြောင်းစုံဝင်ကြီးဟာမြန်မာအတန်းနဲ့ရုံမြင့်တဲ့ဇာရင်ဖွင့်လှစ်ရရှိတဲ့ဂရက်ဖစ်ဒီဇိုင်းတင်တဲ့ကိုတီရှူစစ်စေးပြီးထောက်ပံ့ငွေပေးရခြင်းအမတီဗီရန်ကုန်ရှိအမတီဗီအက်ချ်ဒီအမတီဗီနျူးစ်နဲ့အမတီဗီချန်နယ်များမှတင်ဆက်သူများနဲ့အစီအစဉ်တင်ဆက်သူများအားတွေ့ဆုံမှကြပြီးထောက်ပံ့ငွေပေးရခြင်းများဆောင်ရွက်ကြောင်းသိရရှိပါရခြင်းဒီသတင်းကိုတော့အောင်မြင်ကပေးပို့ထားပေဖြစ်
လုပ်ငန်းညီနက်အစည်းအဝေးကျင်းပတဲ့တွင်ဖြစ်ပါရယ်85နှစ်မြောက်ဆင်းရဲဒုလူလည်ရေးနေ့အထိမ်းအမှတ်ပရိသာကာပွဲကျင်းပရေးလုပ်ငန်းညီနက်အစည်းအဝေးကိုဩဂတ်လ28ရက်နေ့နက်စင်းလာကရန်ကုန်မြို့ပဟန်းမြို့နယ်ရှိပြန်ကြိုင်းနေပြည်သူဆက်ဆံရေးဦးစီးဌာနရုပ်ရှင်မြင့်တရေဌာနကွယ်အစည်းအဝေးခမ်းမောင်းမှကျင်းပရာပြည်အောင်စုဝင်ကြီးဦးမောင်မောင်အောင်တက်ရောက်ကြောင်းသိရပါရယ်ရေဦးစွာပြည်အောင်စုဝင်ကြီးက85နှစ်မြောက်ဆင်းရဲဒုလူလည်ရေးနေ့အထိမ်းအမှတ်ပရိသာကာပွဲတွင်လွတ်လပ်ရေးနေ့ကိုဂုဏ်ပြုသောအားဖြင့်ရုပ်ရှင်ဂီတသဘင်ပူပေါင်းပြီးပြည်သူများစိတ်နှလုံးရှင်လန်ပေါ်ပါစွာခံစားကြရှုနိုင်ရန်ဆောင်ရွက်ပေးစေလိုပါကြောင်းလွတ်လပ်ရေးရဲ့အနှစ်သာရကိုပေါ်လင်းစေသောအထိမ်းအမှတ်ပရိသာကာပွဲကြီးထထဲဝဝဖြောပြခြင်းမှနိုင်ရန်ပြဆံများကိုတင်ဆက်နိုင်ရန်အတွက်ရီမန်းချက်တစ်ခုကိုသတ်မှတ်ပြီးအကြံပြုဆွေးနွေးပေးစေလိုပါကြောင်းပြောကြားပါရယ်အဲ့ဒီနောက်ဒုတိယဝန်ကြီးဦးရဲတင်ကစင်ရတုလွတ်လပ်ရေးနေ့အထိမ်းအမှတ်ပရိသာကာပွဲတွင်လွတ်လပ်ရေးအငွေအသက်ရသပေါ်လင်းစေသောပြဿနာများတင်ဆက်ပြသနိုင်ရေးရှင်းလင်းပြောကြားပါရယ်။အဲ့ဒီနောက်မြန်မာနိုင်ငံရုပ်ရှင်အစီအယုံဥက္ကဋ္ဌဦးကြည်စိုးထွန်းမြန်မာနိုင်ငံဂီတအစီအယုံဥက္ကဋ္ဌဦးလွင်မြင့်မြန်မာနိုင်ငံသဘင်အစီအယုံအတွင်းရေးမှူးဦးနေဝင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးဝေးကျွဲမြန်မာအတန်းနှင့်ရုံမြင့်သက်ကြားညွှန်ကြားရေးမှူးချုပ်ဦးရဲနိုင်တို့ကဆွေးနွေးကြပြီးလုပ်ငန်းညီနက်အစီအဝေးတို့တက်ရောက်လာကြသူများကအသီးသီးဆွေးနွေးတင်ပြကြပါရယ်။အဲ့ဒီနောက်ပြည်ထောင်စုဝန်ကြီးကဖြည့်ဆွက်ဆွေးနွေးပြီးလိုအပ်သည်များပေါင်းစပ်ညီနိုင်ဖြည့်ဆည်းဆောင်ရွက်ပေးကြောင်းတင်ပြရှိပါရယ်ရှင်။ဒီသတင်းကိုတော့အောင်မြင့်ကပေးပို့ထားပဲဖြစ်ပါရယ်။ဆက်လက်တင်ပြမယ့်သတင်းကတော့ RCSS ဥက္ကဋ္ဌနဲ့ကိုယ်စားလှယ်အဖွဲ့ဒုတိယအကြိမ်ငြိမ်းချမ်းရေးဆွေးနွေးရန်ရောက်ရှိတဲ့သတင်းဖြစ်ပါရယ်။နောက်ဆက်ကဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ပူဇော်မှုကြီးမေအောင်လာရဲ့ငြိမ်းချမ်းရေးဖိတ်ကုံမှုအားဒုတိယအကြိမ်ဖြစ်ထပ်မံဆွေးနွေးရန်ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS ဥက္ကဋ္ဌပူဇော်ကြီးရွန်စစ်ဦးဆောင်တဲ့ကိုယ်စားလှယ်ဘွဲ့ဟာဒုတိယအကြိမ်ဖြစ်ထပ်မံဆွေးနွေးရန်ဩဂတ်လ28ရက်မော်လယ်ပိုင်းကနေပြည်တော်လေးစိတ်သို့ရောက်ရှိလာတယ်လို့သိရပါဗျ။ဘူချုပ်ကြီးညွန်စစ်ဦးဆောင်တဲ့ကိုယ်စားလှယ်ဖွဲ့အားအမျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီအဖွဲ့ဝင်နဲ့တာဝန်ရှိသူများသာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနအနုပညာဦးစီးဌာနမှတိုင်းရင်းသားတိုင်းရင်းသူများဌာနဆိုင်ရာဝန်ထမ်းများဒေသခံများကကြိုဆိုကြပါဗျ။ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS ဥက္ကဋ္ဌဦးဆောင်တဲ့ကိုယ်စားလှယ်ဖွဲ့နဲ့ပထမအကြိမ်တွေ့ဆုံဆွေးနွေးမှုများအားမေလ20ရက်မှ22ရက်ထိပြုလုပ်ခဲ့ပြီးပါတီစုံဒီမိုကရေစီစနစ်ခိုင်မာရေးဒီမိုကရေစီနှင့်ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်ရေးပြည်ထောင်စုငြိမ်းချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးတို့အတွက်ဆက်လက်ကြိုးပမ်းရန်သဘောတူညီခဲ့ကြတယ်လို့သိရပါဗျ။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ရန်ကုန်တိုင်းဒေသကြီး23ကြိမ်မြောက်မြမရူရာယဉ်ကျေးမှုအဆိုကအရေးတီးပြိုင်ပွဲဒုတိယနေ့ဆက်လက်ကျင်းပတဲ့သတင်းဖြစ်ပါတယ်။
ရှောင်းနိုင်ဒေသကြီး2023ခုနှစ်23ရက်နေ့ကိုအောက်ဂတ်လ20ရက်မြမရွာရင်ကျေးမှုအစိုးရရေးတီးပြိုင်ပွဲဒုတိယနေ့ကိုအောက်ဂတ်လ20ရက်နေ့ကိုနိုင်မှစတင်ကရန်ကုန်မြို့မြန်ကုန်မြို့နယ်မြင်းတမလန်ရှိမြမပြည်ပြည်ဆိုင်ရာကွန်ဗင်းရှင်းစင်တာ MCC ခမ်းမရှိတက်မှတ်နေရာများမှာဆက်လက်ကျင်းပရန်ပြိုင်ပွဲအကြိမ်ဖြတ်ပညာရှင်တိုင်းဖွဲ့များကတက်မှတ်နေရာများတွင်ပြိုင်ပွဲဝင်များရှင်ပြိုင
ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့အစီအစစ်အုပ်ခထတိုင်းနေသားကြီးဥပဒေချုပ်ဦးထေအောင်နဲ့တာဝန်ရှိသူများရောက်ရှိကြပြီးပြိုင်ပွဲဝင်များရှင်ပြိုင်နေမှုတို့ကိုလှည့်လည်ကြည့်ရှုအားပေးကြကပြိုင်ပွဲအကဲဖြတ်ပညာရှင်တိုင်းဖွဲ့များအားရှင်နီနီနှုတ်ဆက်ကြပါတယ်။ဒုတိယနေ့တွင်ပြိုင်ပွဲဝင်များဟာအစိုးပြိုင်ပွဲဘာသာရပ်တွင်မဟာဂီတအမျိုးကုန်စာတီးကုန်နဲ့ခေတ်ဟောင်းကာလ
Chega, Tiso Shembian Jare, Lutishi Avarishin, Tidrin Uro Amin Abibu Tarabe Chipare.